UAB, with you on your journey of life. ဒီနေ့ဇဝင်ကကျွန်တော်တို့ဒီဟိုကိစ္စအများများတော်တော်များများဖြစ်ပြသွားပြီပေါ့အဲ့ဒီအချိန်မှာကျွန်တော်ကလည်းကျွန်တော်ဘဝနဲ့ကျွန်တော်နေနေတဲ့အချိန်မှာဤချောဘဝကျွန်တော်ရဲ့ဘဝတစိမ့်တစ်ဒေတာကိုသူမထင်မဖက်အဝေးရတွေ့တဲ့အခန်းလေးတစ်ခုကြိုက်နေတာပါအဲ့တော့ဒီရှေ့မှာလည်း9ရက်လောက်ရိုက်ပြီးပြီဆိုတော့ကျွန်တော်အခန်းလေးလည်းတော်တော်လေးစုံသွားပါပြီဒီထဲမှာလည်း character တော်တော်ပြောင်းပါတယ်အခုလည်းကြည့်နှကန်းမွေကြီးနေဆိုတော့နှကန်းမွေအဲ့လိုမျိုးလေးရိုက်နေတာပါဗျဟုတ်ဒီကလေးကကြတော့ကျွန်တော်တို့ဒီ KTP မှာအလုပ်လုပ်တဲ့ main ကလေးတွေရဲ့ဘဝအကြောင်းလေးတွေပေါ့နော်တယောက်တစ်မျိုးစီဟိုအခက်အခဲတွေကြားနေပြီးတော့ဒီအလုပ်လေးကိုမရှိမဖြစ်လုပ်ရတဲ့ပုံစံမျိုးလေးပေါ့အဲ့လို character ပုံစံမျိုးစုံလေးပေါ့မင်းသမီးတွေအများကြီးဒါဆိုဆိုတော့ဒီကမှာတော်တော်လေးကိုစားဖြစ်တဲ့ရက်ထဲကချက်ရောက်ခောက်တာဆိုတော့အလုပ်ကအနာရာတစ်ဖက်အလုပ်ကလောရာတစ်ဖက်ပေါ့နော်အဲ့လိုမျိုးလေးပြီးတော့ဒီကလည်းဟိုဟို KTP မှာကောင်မလေးဆိုတော့ doubt တွေပါနေတယ်အဲ့လိုစီရတော့ကိုယ်ကလည်း doubt မစီးနိုင်ဒါပေမဲ့ထိမ့်ပြီးတော့စီးရပါဘောလေအဲ့လိုခက်ခဲလေးတွေနဲ့ရိုက်ရတာပေါ့ဟုတ်ရှင်းမြောက်နေအခုကာရာโอเกအခန်းတွေကတော့ပြတ်တော့ဖြစ်သွားပြီပေါ့နော်တခန်းကတော့ကျန်သေးတယ်ဆက်ရရအောင်အတွေ့အကြုံဆိုတော့ပြောနေတယ်အခုဒီ5 6ရက်9ရက်အတွင်းပေါင်းတော်တော်ကျသွားတယ်တော်တော်ပြိမ်သွားတယ်ကိုကကိုတည်းပထမဦးဆုံးဖြစ်တဲ့ကားဖြစ်တဲ့အတွက်နဲ့ကို့မှာဝါရီများတာလည်းပါတယ်ပရက်ရှာများတာလည်းပါတယ်ပေါ့နော်အဲ့လိုနည်းနည်းလေးပါတယ်နောက်တော့ကိုကလည်းအဲ့ဒီဟာလေးကိုကိုဖြစ်ချင်တဲ့ခါလေးလေးကိုဇောရှိနေတော့အိုအားလုံးအပေါ်မှာပေါ့နော်နောက်ကဖြတ်တဲ့လူတွေကဒီရှေ့မှာရှိရယ်ဆယ်ယောက်ရှိရင်ဆယ်ယောက်စလုံးရဲ့အဝင်အထွက်အပြောဆိုအမူအရာမျက်နှာတွေရောနောက်ကဖြတ်တဲ့လူတွေရောအဲ့လိုမျိုးကိုကဇောနဲ့အကုန်လုံးလိုက်တင်တော့နည်းနည်းလေးပင်ပန်းတာပါဒါပေမဲ့လည်းကိုကျင်းနေပါတယ်ဒီနေ့ဟိုရိုက်ပြီးတဲ့အထိပေါ့နော်